ပါတယ်ကဲကဲကဲဟယ်လိုလို့စวัสดีကတုကွန်အင်တာနေရှင်နယ်ဒစ်စတော့တာယုံပြည့်ရနေပြန်လေကကြိုးစိုးလိုက်တာကတော့မပြတ်မစင်းနဲ့ဆက်ပွဲကိုမှဒါတင်းပွဲပြန်နော်ကျွန်တော်တို့ဒီတင်းပွဲကိုတော့ဘယ်လိုနေခွင့်မလဲဆိုတော့ကျွန်တော်နဲ့တူအောက်ဆောင်မြော်ကြည့်ရှုရမယ်ဗျာခုပကင်းကပတ်စံလွယ်ကနေကြံတော်တော်ကြာတာနော်အေးမဟုတ်ကိုကြာတာသဘာဝပဲကိုရဲ့အကျင့်ဖြစ်နေကြာတာဒီနေ့အောင်ကိုဒီ
တာတော်တော်လေး live ဖတ်ပါတယ်ဆိုပြီးကျွန်တော်ဒီညီလေးကလက်မှန်မျက်မှန်လက်ဆောင်ပေးပါလဲအသက်39ရှိပါပြီကျွန်တော်လက်မှန်လက်ဆောင်ပေးရဲထဲပါဆိုကြည့်အောင်လို့ဆိုကြည့်အောင်လို့ဟောလက်ဆောင်ပေးတယ်ဒီအလီကြီး3လေးဒီလောက်ရပါတယ်ညီလေး2000ရတာဒီတော့အေးဟုတ်တယ်ညီဒီမှာဆိုကြည့်ပါပိုင်ပိုင်လေး2000ရပါတယ်နော်ကဲပွဲလာပြီဗျာနော်ဒါဒီညီလေးကတော့မျက်မှန်ပေးလိုက်တာဗောနော်စော်ရအောင်လို့တဲ့ကျွန်တော်မျက်မှန်ပေးတာဗောနော်မဟုတ်ပါဘူးမကိုကြီးကမဟုတ်ဘူးခါနာဟေးဟေးမာလေးမာဟေးဘုံကလေဝဲထားတော့တိလေဟောမော်လမေးမော်လမေးငားတော့တော့အထုပလန့်မမရဘူးဟယ်လိုညီကားလေးနိုင်ငံရေးကားဝေးပဲပဲနိုင်ငံငါတို့ကက်ကြီးကိုပွဲပြေးရဖြစ်တယ်ညီလွတ်အောင်လွတ်နေပြန်ပြန်ပြန်လို့ရမှာအဲ့ဘောညီကြိုက်တဲ့ဘက်ကိုပြောနေပြီးရင်အံမှိုင်းပို့လိုက်နော်ညီနော်ဝင်းလေတင်းဝဲခေါ်ပါတော့ငါလီပေါ့ခင်ဗျာခွန်တုံးနဲ့တုံးနဲ့ပြီးရင်ခေါင်းချက်ပေါ့ခေါ့လောဝမ်ခေါင်းချက်ပေါ့ရေအားပါခုတက်နော်အားကြောင်းကတစ်ပိန်းဝဲတစ်ပိန်းပါဆလာညာပြီနော်ညီလေးငါလီဟဲ့ညမပူလာဟဲ့ကောင်းတော့ကောင်းညီလေးကြားကြီးစေညီလေးတင်းပွဲမှာတသားကြီးပဲ9000ရပြီနော်မင်းတို့နဲ့ဘယ်လိုလဲဖက်ပုံးဖြစ်နော်လက်ယူပါလေတယောက်နဲ့လေဒီဖက်ကုတ်တည်းလေးခွဲမော်လမြ2000ရပြီနော်ဟဲ့ဝင်လာညီလေးဟောတူလာဒီဘာဘီမင်းမွေးမော်လမြေ2000ရပြီလေ။ဒီဘက်တိန်းတော့ရှိတယ်။တင်းမွေးမော်လမြေ2000ရပြီလို့ညီ။ဒီပင်းနဲ့ဝိပင်းနဲ့စပီပင်း။ဒီကိနေကဒီပင်းနဲ့တောင်းလာတော့ပွဲသွားတယ်။ဟာ။ပိုင်တော့ပွဲသွားတယ်ပြီ။ဒီဘီကတိန်းနေတော့ငါပေါ့ရော။တင်းမွေးမော်လမြေ1000ရပြီနော်။ကွာချင်းကမင်းကလည်း1100ကျရင်ကောင်းနေရောဒီပါလေကျွန်တော်ကလူငါအဲ့ရင်းသားလို့တော့ငါ50ကျတော့ကောင်းနေကဲအမှတ်ကတော့လက်တူးပါဒူးလက်တော့ဖြစ်သွားဆရာကြီးဟုတ်တယ်ဟုတ်ကဲဂျိုးဆိုးဂျိုးဆိုးဘုမလေးဂျိုးဆိုးကဘုမထိုင်းနေဟိုကျွမ်းမတင်ထားပြီကောင်းပါနဲ့ชาดิเรตะตาจีโฮ้กองๆฉ่อเล้บีบ่ะเนาะจุนเราฮัลโหลเอ้ยญีเล่ชีก็ล้อๆเสยก็တော့มาดิมอละเมีย2มัดตาท่าได้ญีจูราซ้อก็တော့เลเปริไปอยู่จ้ะเอ้ยบ่ะเอ้ยบ่ะย้ายบ่ได้มาเนาะญีเนาะย้ายดิคุณน่ะย้ายเลยมันไล่ไปจ้องเสียဟုတ်ကဲ့အမကကြည့်နေမသိဘူးကြည့်နေဖြစ်ပါလိမ့်မယ်ပြန်တော့ဘူးလားဘယ်သူနဲ့လောင်လာလဲဟဲ့မင်းကြက်လိုက်လားဆိုင်နေနေဘာမှနဲ့ကီလိုစားမနေတာမဟုတ်လားဟုတ်ပြီပြီလာပါကျိစားရင်လာပါပြီများလည်းကျတော့ငါးကောင်းပါတင်းမွေးဘယ်ဘက်ကလဲကိုကြီးကီလိုငါးနှစ်ကီလိုဟုတ်ပါလားမတတ်ပြောမော်လမြိုင်မတ်တာနေကိုကြီးမော်လမြိုင်ရဆိုရင်မရသေးဘူးဗျပစံလွဲဖို့ဆောင်းနေမရသေးပါဘူးလို့တတကြီးကောင်းပါတယ်ညီကဘယ်နှလီယူတာ3လီ3လီ2000ခွင့်ပါတယ်ကောင်းပါတယ်ကောင်းမင်းမရဘူးလေငါတော့မဟာဒီနေ့ဘာကြီးမှတက်တာမဟုတ်ဘူးဘာအရင်ခေါက်ကလည်းလို့စတာသိတယ်ကျွန်တော်ဘာပြောပါလေခွန်ထိုင်းခွန်ထိုင်း900ပေးတယ်တော်ပြီရအောင်ခွန်ထိုင်းခွန်ထိုင်းပါလေအော်အဲ့ဒီကောင်းကြီးနဲ့ဟာခွန်ထိုင်း
走掉，红灯，红灯你，红灯抢啊，红灯抢啊，定下利息，定下利息 ，OK， 市场困难。OK 呢？虎豹。对啊，我想叫他再看看，我想叫你们看这边看中了。对啊，大部分人都。该叫我们了，明白？有没你过的？没压了吧？后边呢？我那边压到了。给嘛，王子里来批多少人？三个人来，毛了面，我再你再加来，说了，就那路毛了面，不干你过的，没压的吧？喏，毛了面，所以喏。哪里玩的？刚过来。嗯。好嘛的，毛了面。你们老远，不能上远了。离多近了？不能远。都不行啊！我把那块块片不看了。啊，如果都三千不行，我姑娘现在不看。啊，老弟，我有啊，姑娘呀。大大鸡，搞嘛的？不不要。如今鸡叫不来不，然后给吧。三十倍的下面有耶了。我那面都没压到你。不不远。没压了，我一压都落哇，落在路里头嘛，都里头没压的。赶快比，围多了，皮得多。那不老了我。two three 吧，嘛个了，那叫做建江也赶紧围多了，皮得多 two three 吧。嗯。姐，我那边安老师。Hello。哇。好个鬼哈，阿弟。安老师。鬼他妈内你了，鬼。内有 three 哦。three 哦 ，three 哦，哇比鬼，他妈内喏鬼，他妈 three 哦哇比喏。好个好个。哎。安老师。加油！我们面的汤面呢？房子当出来一个，当，房子当出来够了。给这里头你给我一遍。我们面的汤面。我们面汤面。Hello， 你。刚刚，哎，压的你嘞？哎，你的刚刚把你牙龙牙比弄牙了，看到？不能做那个不对的，啊？没有，那个没得理，嘛没弄懂啊，他聊的理都是嘛呀？哪里找？我到哪里找？我那边的房外面，一边的。爷爷，这些在爷爷在，这些在明山的生意直接吐。没有看，我那边的房外面呢？哦，没有。刚弄的片，过夜的。你
မော်လမြေနဲ့ထောင်ရမယ်တော့ညီလေးမော်လမြေနဲ့ထောင်ကိုကျွမ်းမာနေထားပြီးကြံချောင်းပတ်ထားခဲ့တယ်ကောင်းပါတယ်ဘယ်ရယူမလဲညီရပြီကိုရေးလက်စတော့စနစ်ဆက်လေဆက်လေငါအဲ့လိုညီလေးဟေးအမှတ်3 order ဟုတ်လား3 4 3 4တသားကြီးတို့တမတ်တာရင်ကြီးโอเคโอเคရပြီညီရပြီအဲ့ဒါလည်းဖတ်ခွဲလိုက်ပါတသားကြီးငါးလေးတတတသားကြီးဘက9000ရပြီညီလေးဒီမှာ2000ရပါနော်哎莫拉米亞巴2000ရပြီနော်ဒီရယူဘလားဟုတ်တယ်ဆယ်မယ်ဒီရယူဘ3မော်လမြန်ရတောင်ရနေတယ်မော်လမြန်ဟုတ်ကဲ့ရုပ်လာလေအပေါက်ပြေစပီးတန်ကြောင်းလာမော်လမြန်ရတောင်ရနေမော်လမြန်ရတောင်ရနေနော်မော်လမြန်ရတောင်ရနေနော်ကဲဝေးသွားခဲ့တာဖြစ်တဲ့တော့ဩကိုဩပါဟယ်လိုကိုဘောဒီဧရာဘာโอเคပါအားလုံးပဲမင်္ဂလာပါခင်ဗျာမော်လမြန်ရမရသေးဘူးကိုရေးဒီမှာတို့လေးတို့ပြန်ကြပါဗျာဟယ်လိုညီလေးပြောပါတန်းရတန်းရเออជីไล่มั้ยជីไล่มอลเมียนซอมียาเตียวญีเอ๊ะเอ๊ะตะตาอีบะเปยยะมอลเมียนซอมียาเตียวโอเคมิงคลาบาเด้โอเคมิงคลาบาเปียกูจิ5ไม่ป่าวล่ะป่าบาเด้เนาะมียาเตียวบ่ดีเอมียาเตียวกูปูทุ่ยมิงคลาบาโลกูอีปูทุ่ยเอไตลงกะน้ามาบิล่ะมอลเมียนเน่มากูปูโลกูปูโลยีนี่มอลเมียนซอมียาเตียวบูโลบ่ดีเอยาอยู่บ่บ่ดีမော်လမြိုင်9000ရှိတယ်ကြံကြောင်းတစ်လုံးထုတ်ထားခဲ့ပြီโอเคပတ်တဲ့ချင်းတော့မကျော်ခဲ့ဘူးပြနော်အခုမော်လမြိုင်9000မော်လမြိုင်9000ရှိတယ်ဘယ်နာနော်9000ရပြီရပြီအစီရပြီနော်အဲ့ဒါစက္ကွန်400ဟမ်900ခဏနေဦးကိုအခုကဟောပါရမယ်နော်ကဲကြီးရတော့ညီကုန်ပြီဗျာနော်ရပြီကို900ရပြီစစ်သား900ရပြီနောက်900ခွေးဘကင်ဒီနေ့မြူးနေတယ်တဲ့မြူးနေတာမဟုတ်ကျွန်တော်ရည်ချင်တော့ဒီမှာအဲ့လိုချမ်းကြီးချမ်းကြီးအဲ့ညီဘယ်ကကြိုက်လဲချမ်းကြီးအမတ်ကညီ45မော်လမြိုင်တမတ်နေနေအလားမော်လမြိုင်ဆိုမရသေးဘူးကညီအေးကိုမော်လမြိုင်နေကြီးပဲဟောအမှန်တက်တယ်ဟာမော်လမြိုင်ဆိုမရသေးဘူးညီကောင်းပါတယ်ตาตาကြီးมาနေထားပြီဟာကောင်းလို့มาတယ်กว่าตาตาကြီးရက်ဆက်တယ်လို့เนาะ20 20မျိုးလုံးကမြားများကကြည်များပြီးတော့မမြားတော့လာလားဟုတ်တယ်လို့5 5ပါဟဲ့စီပြန်စီပြန်ဟယ်လိုညီအေးตาตาကြီးတမတ်ตาထားတယ်อยู่ဟုတ်လားเออๆไพ่ผู้หละมาครับเออตะตาอี้2000ยาพี่เนาะตะมาแค่นี้เลยโหไพ่ผู้ยาเอาอยู่ก็เล็กมอลเมีย2000ยาพี่นี่เสร็จแล้วบ้ามาดิဒီပွဲမြိုင်မယ်ကိုပကင်တကယ်ကြည့်ကောင်းတာဗျာဒီပွဲမျိုးတွေကျွန်တော်ရတာရှိရှိလွှင့်ပေးချင်တာเนาะဟဲ့မျိုးမင်းစော်ဟယ်လိုဟုတ်ကဲ့ကိုဟေးဟုတ်ကဲ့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 ရပြီကိုင်เนาะအကို900ရပြီလား
မဟုတ်ဘူး3000ရပြီအဲ့ဆို14 14 5တော့ဒီဘက်ကနေတစ်ခေါင်ရပြီနော်ဘုဖလေမင်းလေမော်လာနေတစ်ခေါင်ရပြီနော်မော်လာနေတစ်ခေါင်ပါရောလေဒီစစ်ကြောင်ကြီးလေးတော့အမှတ်တူပဲရှိသေးတယ်အေးအမှတ်တူယူဖို့လားညီနေလာမယ်နေရဦးပကင်းပပွဲရဘယ်သူနိုင်လဲတဲ့ဟုတ်ကဲ့တသားကြီးတို့နိုင်ထားပါတယ်နော်တသားကြီးထိုးထားပြီးဝေသွားခဲ့တယ်ဗျာနော်ကျွန်တော်တို့အစီအစီ5ဘာပြည့်စုအမှတ်ကတော့ကျွန်တော် 5 over ဦးပကင်းတဲ့ကြာစည်းတော့ပြီးတော့ဟုတ်ကဲ့ပါနော်ဝေးအလုံးကြီးလေးသတ္တိပဲယူဖို့လားတမတ်กว่าဝိုင်ဟုတ်တမတ်တာဝိုင်ညီမော်လမြိုင်တမတ်တာဝိုင်ညီယူရင်းနဲ့ယူဖို့တော့မယူရဲသေးရင်တော့စဉ်းစားအောင်နော်တမတ်တာဝိုင်တရားယူပါမော်လမြိုင်သူမရသေးဘူးညီရဲ့အဲအေးလို့ဘလော့ညက်ပြီးကောင်းပါတယ်သာသာကြီးသတ္တိတို့စပစ်တော့ပြန်ယူရထားတာပေါ့နော်ဒါပေမဲ့အမတ်တူရင်ယူမယ်ဆိုတော့ထည့်ပေးလိုက်မယ်လေအဲ့အမတ်တူတာနဲ့တခါတည်းဘယ်ဘက်ကထည့်ပေးရမှာတတားကြီးအေးโอเคโอเคဒီပါဒီပါကန်ခွဲပြီးကောင်းပါတယ်စစ်ဖိုက်ပါအမတ်ကတော့စပ်ပြီးလို့ရှာတာဒါအမြင်ပြောပါမှာညည်းတမက်กว่าနေတယ်ယူရဲလို့လားလက်ပိတ်ခံတာအမတ်ကစစ်ဖိုက်ဖြစ်နေတယ်ညည်းမော်လမြိုင်တမက်တာဝါပြီဟိုထားတယ်ကောင်းကောင်းမတင်ပေးထားပြီဘရော့လေပေါ်မှာစုံနေကောင်းနေဗျာဖိုးချေအိုးတက်ချင်းနေရတော့တကယ်ဟုတ်နော်မပြတ်မယွင်းကိုကောင်းမွန်နေခဲ့တာတွေ့ရတယ်ဗျာဒီအားဒီပါအေးကဲဖိုက်စစ်ပါကိုကျွတ်မတင်ထားတယ်ကောင်းပါနဲ့ကဲဟိုချစ်ဖောင်းသွားတာဖြစ်တဲ့အတွက်စစ်ဖိုက်ပါမယ်ကဲအောင်ကဲကဲအောင်ဒီလေအမတ်ကတမတ်နေနေတယ်နော်တသားကြီးတို့အမတ်တူတာနဲ့အကိုထည့်ပေးလိုက်မယ်နော်အကိုကစွမ်းနာဖရာကြီးပါဟုတ်ပါလေဟုတ်ပါကနော်ဟုတ်တယ်နော်ဟုတ်တယ်ဟုတ်တယ်ကားရှင်းထားလိုက်တော့ကိုကားတို့ဒီနေဖွဲ့ကိုဘက်ကန်ပလိုက်တာပေါ့ကောင်းနေမှန်နေအဲ့ဒါဟိုဘက်နေနေကျွန်တော်ဒီဇိုင်းကန်နေကန်မှန်နေကိုချက်ရတော့လေမှန်ဟုတ်ပါရဟုတ်ပြီတော့သတ္တကြီးချုပ်ထိုးထားခဲ့တယ်ပြန်ကြောင်းကဲမှတ်တူသွားအေးညီလေးပြောဘယ်ကကြိုက်လဲတာယောင်းညီလေးအေးလို့ငါလည်းငါကြိုက်တယ်ပါထည့်ရတယ်ပေါ့အေးနောက်တလီယူရင်ထည့်ပေးလိုက်မယ်နောက်တလီဒီစစ်တော့ပါအော်ပါလို့နှိမ့်နေတယ်လို့မိမိစပတ်ရေးကြီးပါတယ်ဘာပါလဲရေအားယူတာရောင်းဟိုရက်ကတည်းကဒီပါပါတယ်ပါနေရတော့တော့လာSit.
မတ်ဘလောက်ရေနေရောပါလားမတ်ဒါပဲနော်နေရောပါလားနေရောပါလားလေလေကဲမတ်ကတော့မတ်တူစစ်အော်ပဲဗျာနော်နေရာယူပါလေကဲကျန်ကြောင်းချိတ်ကန်သွားခဲ့တာဖြစ်တဲ့အတွက်စစ်အော်ပါပဲကိုပကင်ဒီပွဲကတဲပွဲဖြစ်သွားနိုင်တယ်ဟုတ်တယ်ဗျဒီပွဲတဲပွဲဖြစ်သွားနိုင်စားပြီးကျန်ကြောင်းစီထိုးရင်နိုင်ပြီတဲ့ဟုတ်ကဲ့ပါမြတ်ဖြူအောင်ရေမင်္ဂလာပါနော်ကဲမိုးတွေလေလေလေးတဖြည်းဖြည်းကျလာခဲ့ပြီဗျနော်တန်တားကြီးယူမယ်တထောင်နဲ့ဘာကြီးရေအေးယူမှာဆိုတော့အမတ်တူပဲဟုတ်လားဘာကြီးကိုဘာကြီးရေယူပေးမယ်လေအဲ့ဆိုမှကိုဟားဟားနဲ့ကျွန်တော်တန်းချိတ်ပေးလိုက်မယ်တန်တားကြီးတထောင်အဲကိုဘာကြီးရေတန်တားကြီးဘက်နေတထောင်ရပြီနော်မော်လမြိုင်တထောင်ရပြီကိုကြီးကျဆောင်လာတော့မှမယ်ဘုံဘက်ကအတော်လေးခြိုက်နေဘလို့သုံးမှာဒီဘွာစီလာစီလာတိုင်းစီလာနေရာယူပါထိုးထားပြီကြံချောင်းကန်ခွဲပြီကောင်းပါတဲ့ကိုဘာကြီးကျွန်တော်မြန်မာငွေနဲ့မလုပ်ဘူးနော်ကိုကြီးဟိုဟာထိုင်းပန်းငွေတစ်ထောင်ပဲနော်ကိုထိုင်းနဲ့ပဲရှင်းမယ်နော်ကယူပါ။ဟေးတိုင်ပြောမနော်ညာ။ကိုမင်းပွဲဘယ်နေလဲ။အရန်ချစ်တဲ့သူကိုမင်းပွဲကကျွန်တော်တို့သူတို့တက်လာဖို့ရစီစဉ်နေတယ်ဗျနော်။ကောင်းပါတဲ့တသားကြီး။ကဲဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းတိုင်းကိုသူပဲကျေးဇူးတင်နေဗျာ။ဒီပွဲကတော့အမတ်တရားကျွန်တော်တို့လုံးဝမပြတ်သားတဲ့အတွက်ကကျွန်တော်မစင်ကြတယ်ကိုမစင်ကြပါပဲအလုံလေးနဲ့ရှုပ်သွားတဲ့အတွက်လိုင်းမှာကြည့်တဲ့ပရိသတ်တွေအတွက်လိုအပ်ချက်လေးတွေရှိတာကိုကျွန်တော်နားလည်ပါတယ်တောင်းပန်ပါတယ်နော်အဲ့အတွက်အမတ်ပြတဲ့ပွဲတွေဆိုရင်တော့မန်တိုင်းကိုကျွန်တော်ပြန်ပေးလို့ရတယ်ဗျကောင်းပါတယ်ကြံချောင်းရေရက်ဆက်နဲ့ပြက်ကြိမ်ပါလို့ဟာဟိုင်းဟိုင်းဟိုင်းပါ။အပိုင်းနေပါလား။ကိုရံကုံတို့မလာဘူးလား။ဟုတ်ကဲ့ကိုရံကုံတို့သူ့သားလေးမွေးနေရှိလို့ပါနော်ကျွန်တော်တို့မလာပါဘူးဗျ။မင်းရမှာပါနော်။ကိုစည်းကွက်ရေမင်္ဂလာပါကိုစည်းကွက်ကျမရေကောင်းလားလို့ကိုကြီးရေသတိရပါလေနော်ကိုစည်းကွက်။ကိုမင်းကဘသူနဲ့လဲဖြစ်ပြီးအောင်လဲ။ကိုမင်းကကိုပတန်နဲ့ပါနော်။အမတ်ပြောပေးအောင်နေတယ်။အမတ်ကစစ်အောပါပဲဗျ။စစ်အောပြစ်ပြောထားပြီ။ဒီတိုက်မာတင်ထားတယ်ကိုချီကိုကျွတ်ဘယ်နဲ့ဖမ်းတယ်ညာနဲ့တင်ပြီကောင်းပါတယ်ဟုတ်လားတော့ကဲ7 6ဆိုတဲ့အမှတ်ကိုတော့ရောက်ရှိသွားခဲ့ပြီဗျနော်ကိုမင်းရဲ့ကိုပတန်ရဲ့နော်ကိုပူကြီးရဲ့ကျွန်တော်တို့ချစ်ကိုရဲ့ဗျနော်ကျွန်တော်တို့ချုံပူလီချစ်ကိုနဲ့ပါနော်โอเคအမှတ်ကကျွန်တော်တို့7 8ပါဗျဘိုးထားပြီဖေလိုင်းတဲ့ကိုပဲကောင်းကောင်းမနေထားပြီတာတာကြီးခွဲပုတ်တာရက်ဆက်နေဗျာကောင်းလုံးပါတယ်เนาะတကယ်ဒါမောလမြိုင်လိုအစဲထောက်တွေစဲတောက်သလိုပြေးဝနေတဲ့၃ကိုတောင်မှတာတာကြီးရဲ့ခွဲချင်းပုတ်ချက်တွေကကျွန်တော်တို့ဒါသရုပ်ပြက်စေခဲ့တယ်เนาะကျွန်တော်တို့ချိန်မထိလက်မထိတွေဗျာเนาะတွင်းငယ်ကဘူချင်းရှိကိုတဲ့ဖြတ်ထိုးရမှာတဲ့ဟုတ်ကဲ့ပါဗျာเนาะကိုမင်းပွဲကဘယ်ကွင်းမှာခတ်မှာလဲကွင်းတွေပါတယ်မရွေးရသေးပါဘူးเนาะသူတို့ရောက်လာမှာဖြစ်မယ်ဗျပွဲတွေကတူနာကွင်းမှာတူနာပွင့်ကွင်းမှာပါတယ်เนาะတူနာဘုံမီနေရောင်လာရောင်စံတော်ရှင်ငွေအင်းနဲ့ဘိုးရွာလူဝတန်းလေးကဲတော်တော်ကြီးစားပြီးဖြုတ်ချင်းကတော့ပိုင်းမကျော်ခဲ့တာဖြစ်တဲ့တော့7 8ပါပဲစကလုံးလေးကချီရတဲ့ချက်ကဟာဘာလို့မှပုတ်ကြီးရအောင်ခုမှရရတော့ဇူးရတယ်ကွာဒီလိုဖြစ်ကလည်းကဲထွေးငယ်ချုပ်ထိုးထားပြီကောင်းလုံးပါလေကွာချုပ်ကိုဖမ်းထားတာလေတသားကြီးဟေးဆိုရမှာလေဘာကဲပြီလို့
อ่ะอ่ะมากกว่าว่ะพี่หนีมอลเมียนก็ไอ้ดอกยောက်ตัวอีเอ้ยยောက်ว่ะพี่เอ้ยหนีเลยห่อพี่เอาไอ้ดูไปเสร็จแล้วสกะลงนี้นะนี่เนี่ยชิคกะอะมาเนมาผิดมาบ่าโหตะโซดะโหตะเช็ดตะโซเลยออปเรชั่นออกอ่ะเออรู้ก็อ่ะพี่ ไม่รู้ก็อ่ะไม่รู้เสียล่ะดูดูนี่ชื่อมาดีดูนี่ชื่อมาอ่ะไอ้เสียล่ะแล้วย้อนดิยอออมูเมจิจะทิ้งล่ะบอสี่โกลงมิงคลาบาโหลเพนน่ะนี่จี้นี่แหละโหลบอสี่กูยังกูเปล่าไปบาเลยแฮปปี้บาร์เดย์บาโหลเลยโอเคเปล่าไปไล่บาเมไลค์กูตูแล้วจี้นี่แล้วบาเลยเปียเนาะจนเราใส่ทีเนาะวันหน้าโหลไม่ลาอูล่ะวันหน้าโหลลาบาเลยวันหน้าโหลป่วยดิไม่ผิดตาบาเนาะกูโบยอ่ะตู้อ่ะที่ไกลโหลเลยอะตมะนี่โหลแท้ไม่เปล่ามา
กูจ้วนบักก็ตะคองยาดีล่ะเนี่ยไม่ย่าတော့บ่าวครับเนี่ยเนาะจนเราโอ้ยอยู่ไปแล้วครับเอ้ยอยู่ไปแล้วมั้งวะนําแม่ขอไปบ่าล่ะฮะซิมี้ถ้วยเป๋มาพาย่ายนี่แล้วไม่ดีมาลาอูเนาะวะตุวะตุเออวะตุมาลาอูนี่ก็ปูไว้สิแล้วกูไล่มาเต๋ไว้มาลาลงมาเฮ้กูวะตุกะบลูเนี่ยเต๋ไว้มาลาลงไอ้ชုံเม้เนี่ยเนาะมาอองกูบอกนี่ดิแกบลอมี้ตัวแกดิตั้นล่ะฮะไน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 สิบ้ามากก็တော့จนเรา กูบ่อีเปลี่ยนตัวไปแล้วกูบ่อีน้อมมาชิกีแฟ่นี่มาเลยเนาะดีป่วยตะตาอีโลชုံยินเนี่ยแท้ตีนอุ้มมาล่ะอะเราไม่จี้ได้มั้ยเปียเนาะวะนาลาเด้ตามาคัดดาอะหลุหมอบ่าวเนาะเต๋ป่วยผิดหลอกล่ะดิป่วยหญ่เลยเปียเต๋ป่วยผิดตัวไหนเลยเนาะตะลงทุบไปทาแกบีกูจั่วมาเนราเนี่ยจั่นจ้องก้องมาเด้ไม่ก้องมาบูจนเราจะเอาไปมันบ่ได้ด้วยโกโก แกดันสิบบาอ่ะมากก็တော့ดันสิบบาเพียงกูจี้ไล่เด้โอเคบ่าอะสีตองยินอาเป้นี่บ่าเด้เนี่ยมาละมาซ้าบ่าบีเด้โอเคบ่าบันลินกุยမျိုးเอ้โหลก้าบ่าปองเนี่ยแม้โหลเนาะจับปะไปแล้วบ่าเฮ้จนเราจับปะไปบ่เนี่ยชั้นเลียบ่าวน่ะฉินเด้ถ่ายเด้ถ่ายเด้โหลแกฉินเด้ถ่ายนี่ถ่ายนี่บีเด้ชั้นเลียโตเลียโตก็กูမျိုးเอ้เนาะโอ้ไม่ครับมาละเราดา ดีเลยพ่อเมียนําส่งมาสุดท้องสุดท้องเมียเสรีรอยชื่อแต่ๆหมกป่องมาซ้องๆถ่ายนี่แหละฉินเตยนี่นักกองปะมาซะเนาะชั้นเลนี่ตัวเล็กเนี่ยปะมาบาดีบ่ยอ่ะเนาะมาตินทาบีจั่นจ้องก้องมาเลยก้องๆตาตาจีก้องโนเนี่ยเปียโอ้โหตะแกโหก้องมาเด้มาพี่เราบาพี่เรา อ่าๆมาพี่เราบาพี่เราอ่ะรู้ว่าช่วยก้าวมาดูเด้ดิบักมาป่วยเจ๋นเนาะเนาะตายออกบาเด้แค่จรเนี่ยดูดิบักตะตาอีโดนอกกว่านี่อาเป้นี่เด้กะยินมานี่เนี่ยเอาก็เลยชูไล่บา Let's go จี้ไล่บาเอเล่ชัดตัวพี่เนาะเจ้าเราเนาะอุ้มมาชัดตัวพี่ซี้ห่องเลยเนี่ยอผู่เนี่ยก็ดาตะตาจี้ไม่เหดีดีบาเนาะเจ้าเราอารมณ์เป้ป่ายๆบาอาเป้ก็แจ้มีเนี่ยชั้นเลนเนี่ยตัวเล็กใหญ่ๆมาย่าတော့มั้ยเนาะตัวเราเนี่ยก็တော့ရှင်ไม่ป้ายနိုင်หรอกเนาะ แกอารมณ์เป้อ่ะไม่เปล่าเลยเว้ย7ล่ะฮะล่ะกองมาเด้จั่นจ้องกองมาเด้ซันดราเป้กุ้ยมาเลยเด้โกลงกุ้ยมาบากูเฉยเอ้ยไม่เปล่าเลยดันเซ้ไปมาตรงมากกว่าห่านี่เลยเปียเนาะดันเซ้ไปมาเปียเนาะอ่ะมากก็จรอสิ้นลีโกเด้ฉิดเด้หลุฮ่าเมียนไล่ตากว่า ตาตาจี้ปิดทุบท่าแกบีกูจั่วมาเดินหน้าเด้จั่นจ้องบลอมี้ตั้วบีท้วยไงตะลงเปลี่ยนทุบท่าแกกูจั่วเปลี่ยนมาเดินหน้าบีจั่นจ้องกองบาเด้ซันดรากูอะด้วยน่ะล่ะป่าวเออเฮาเด้ญีต้องจิโลล่ะเยอะเลยเยอะฉิล่ะอาบลาๆเย็นนี่ไปไปตะไอ้พ้งนี่ แกอมากก็รอเลเวล7มาตาตาอีลงทุบไปนะพี่กองๆมานี่นะเนี่ยตาตาจีกองล้วนเนี่ยเปียเนาะจรเราโอเคครับมาแกแม่มาแล้วกูชุบอยู่อ่ะบ่เนาะบ่อ๋อดีมาดีมาอ๋อจูมานะจูมานะกูเลยไปนี่เลยจูอ่ะชุบโอเคเยอะสิครับมาเยอะแกอมากก็รอแล้วชุบอยู่แล้วเลยอ่ะกู
ကိုကြီးတဲ့အနောက်ပဲပြပေးပါဟာဘလို့နောက်ပဲပြပေးရတော့မှာတော့လို့အာကြီးနဲ့လောက်ပါတယ်လို့တော်ဆိုးနေပြီနော်ဒါအပြင်လမ်းအပြင်ဒါတာကြီးကောင်းပါတယ်မြင်နေတော့အလေမှတ်ဘလောက်7အလေပါနော်7ဟုတ်လား7လေးပါနော်ကဲမှတ်ကတော့7အလေပါဗျာနော်တတကြီးစပစ်ပါတတကြီးကိုလာဖို့ဟုတ်တယ်ဗျာနော်ဖုတ်ချစ်လေ fighting အဲ fight တက်တယ်ဟုတ်ကဲ့ဗျာနော်ကိုမင်းပြုံးကြီးကိုကျွတ်မာတင်ထားပေးပြီကောင်းပါတယ်ကဲအေးလေဘာမှာကဲနောက်မှာနောက်မှာတော့ညာညာနေပြီနော်အေးအော်လိုက်ပြီရဲ့ជីជីအဲ့မှာနော်ကျွန်တော်ကဲပွဲပါပဲပြန်ကြည့်လိုက်အောင်ဖိုးထားပြီသားသားကြီးမနေနာနဲ့ကိုကျွတ်ကဲဖိုင်မချောခဲတာဖြစ်တဲ့တွက်နိုင်လေဘာမှာအေးတပါးကြီးက 1.1k မင်္ဂလာပါကရင်မတွေတဲ့စုတော့တယ်ဗျာနော်ချင်းပွဲထက်အစိမ်းလေးကိုပို့ကြည့်ကျင်နေတယ်အဲ့လေနိုင်အလေးပန်းမှာဟုတ်လားကဲအမကတော့တာတာရဲ့စားပစ်တွေကကျော်တို့ဒီတမတ်တိုင်းတိုင်းပဲယူတာအေးဟုတ်ဒီတမတ်တမလေးနားဟုတ်လားဒီနားဟုတ်လားဒီမဲလေးကိုယူတယ်တမတ်တမမှာညင်းနမင်းနဲ့လိုက်အောင်နဲ့ဘကင်ကင်မရာကိုတားဟုတ်တယ်လို့ဘောစီရေနော်အမနဲ့လည်းဟောနော်ပကင်ကင်မရာကိုကျွန်တော်ပြပြပေးတာပါကိုကျွမ်းမနေနာပြီးကြံချောင်းဝေးသွားခဲ့ပြန်ပြီဗျာနော်ကျွန်တော်တို့မှာခုံပေါက်နေတာခုံပေါက်နေတာနောက်မှာနောက်မှာခုံပေါက်ပြီးရေးရေးနောက်မှာခုံပေါက်ပြီးချင်းလုံးမှာကောက်ပေးတယ်ဗျာနော်ကျွန်တော်အဲ့မှာရောနော်ချင်းလုံးတွေမှာကောက်ပေးတယ်တော့နော်ကျွန်တော်တို့ဒီမှာကြည့်လိုက်အောင်ဘာရောပါတန်းလေးပါမှာနော်ကျွန်တော်တို့ကဲအမကတော့ရင်းခုံစရာတင်ပေါ်လာဆိုတဲ့ချိန်ကိုပြန်လည်ကရောက်ရှိလာခဲ့ပြန်ပြီဗျာ။ဝါတုတ်နေလို့သူတို့နေမောပါ။အေးနော်ဒီနေ့ဝါဒီပွဲမှာထပ်နိုင်နေဆိုတော့ဝါတုတ်ကိုဒီနေ့ဖို့ရတော့တကယ်ကိုဝါတုတ်ဘယ်မှာတော့ကိုတက်တယ်ဗော။ကိုတက်တော့ဒီနေ့ကတော့စားပြီနေလို့။ကိုကျွတ်မတင်ထားပြီ။ကြံချောင်းကိုကျွတ်ပြန်ရသေးတယ်။မတင်ထားပေးပြီ။ကြံချောင်းထက်ကနေပါတူပြန်ပြီဗျာ။11 over ။11 over เนาะကျွန်တော်တို့ဒီကကိုတက်နေလို့ဟေးအေးရှူတာကိုကိုတက်နေပါအပေအပေသူရတော့အမတ်တူသွားပြီညီအမတ်တူသွားပြီကျောင်းသားเอ้ยကျောင်းသားเอ้ยမိနာလို့မဲကြီးရောပါလေအဲ့မှာအဲ့မှာเนาะဝဏရှိပါတယ်ဝဏပါအဲ့မှာเนาะကျွန်တော်ကျောင်းညီလေးဝဏပါအဲ့မှာဝဏပါတို့ဒီမှာနော်ဒါကတော့ကျွန်တော်တို့တယောက်နဲ့တယောက်မချစ်မနစ်သက်တဲ့ကြက်နှစ်ကောင်တော်မှာအတင်းအကျပ်ပေးစားတဲ့ဝဏပဲဖြစ်ပါတယ်နော်မြန်မာလေးမိုင်းတယ်မြန်မာလက်ဆောင်ရတယ်လို့ဒီနေ့နော်မြောင်းမန်ကြီးချွတ်တယ်ဟုတ်တယ်လို့မြောင်းမန်ကြီးနဲ့ပါလာတယ်ဟုတ်တယ်လို့သူများပေးတဲ့လက်ဆောင်လေးပါအမတ်တရလေးနေနော်ဒါသာကြီးထိုးထားပြန်ပြီကိုကျော်မနေနာပြီကြံချောင်းကန်ခွဲထားနေကန်တော်လေဘာအောပါไอ้ๆๆโกกะซงเงินเนี่ยญัสิหน่าเลยဟုတ်တယ်လို့ကိုပကင်ကလမ်းတယ်เนาะတဲ့ညဘက်လေမျက်မှန်ကြီးနေတယ်ဟုတ်တယ်အမတ်တူတာမြင်လိုက်တာเนาะတဲ့ကရင်မလေးရဲ့တဲ့ဘာမှလည်းမဆိုင်ဘူးဆရာမျိုးကလည်းเนาะအမတ်တူတာနဲ့ကရင်မလေးနဲ့ဘာမှမဆိုင်ပါဘူးเนาะအမတ်တူတာဟာသတ္တကြီးကောင်းလုံးပါလေဗျာเนาะကိုပကင်ကချောတယ်เนาะတဲ့ဇမင်းတို့ရေတို့မှလာခဲ့တယ်เนาะညီလေးတဲပွဲမလိုင်းရှုံးတဲ့ကိုပကင်ဘယ်တော့မှမျက်လုံးခွဲလိုက်တာလေဟာအားကြီးနေကွာเนาะရက်ဆက်လိုက်တယ်အမတ်တူညီယူဖို့လားမော်လမြိုင်ယူမယ်လားမင်းယူမလားမော်လမြိုင်3000ဟုတ်အေးမေးနေဟုတ်တယ်ဟုတ်တယ်မော်လမြိုင်3000အခုလေလက်အောမလားခေါင်းပေါင်း1 all လေအမတ်ကအေးအေးညီလေးမော်လမြိုင်1000ရပြီနော်1000ကဲအမှတ်ကတော့အလေးပန်းဩပါဗျာလေးပန်းဩပါထိုးထားပြီးမတင်ပေးထားတဲ့ကြံချောင်းကောင်းပါတယ်
တာတာကြီးညုံတာညီလေးတဲ့ကရင်မလေးတဲ့ဘာဖြစ်တယ်ဆိုတာဆရာသမားကြီးတို့ပေါက်ကြရတယ်တို့အဲမြန်မာနဲ့အပြင်ဆိုင်ငယ်မောင်းပြပါတယ်မလုံးပါနဲ့လေစေးတွေကကုံသွားပြီလားတော်စင်ဦးရဲ့ပေါက်ကြရတယ်မလုံးနဲ့လို့တော်စင်ဦးနဲ့ကိုမျိုးပေါက်ကြရတယ်ပဲလိုက်မှန့်နေရနော်မာတင်ထားပြီတာတာကြီးကောင်းပါလေပထမပွဲကကျွန်တော်တို့တသားရို့နိုင်သားတွေပြနော်ကိုမကင်အပြန်ဆိုင်ငယ်မောင်းရင်မျက်မှန်နဲ့မောင်းပြပါလားတဲ့မလုပ်ပါနဲ့လို့အာကြီးနဲ့အစိမ့်လေးနဲ့ဒုံဒုံဒုံနဲ့တော်စုံးနေပြီကြော်သူကြီးနော်ကရင်မလေးခက်ခက်တယ်ဟုတ်ကဲ့ပါကရင်မလေးကဘယ်သူပဲယူလဲဟုတ်တယ်ဗျမတင်ထားပြီကြံကြောင်းချိတ်ကန်လိုက်ပြီတလုံးထုတ်ပေးလာတယ်တသားကြီးကိုချွတ်မိသွားပြီမတင်ထားခဲ့ပြီကြံကြောင်းချိတ်ကန်လိုက်တယ်ညီလေးတဲ့ပြန်ရင်ကြာကြာဖိုက်ဖို့အာဖိုက်လေးလည်းပို့ပေးဦးတော့တဲ့ဦးမျိုးမောင်ရည်ကဆုံးလို့ရကွာဒါပေမဲ့ဒီလိုလက်ချပလိုက်မော်လမြန်ရဲ့ပဲရှိတယ်ညီဝမ်းဟောပဲမနဲ့လုံးနဲ့ဆုံးမိုးနေရတော့ကဲမော်လမြန်19 1000ပါတဲ့မော်လမြန်19 1000နဲ့ဘောစီတယောက်ကပဲမော်လမြန်19 1000ရှိပါတယ်နော်ကျွန်တော်တို့တန်တားကြီးပဲအချိန်နဲ့တက်တဲ့ညီကိုတွေဆက်သွယ်လာလို့ရပါပြီဒါပြင်ကဝင်နေမော်လမြိုင်19တဲ့ပန်းပိုင်ဘလို့လဲမော်လမြိုင်19ယူလို့ရရင်ဘလို့ယူမြယူမလားအတီးပြုတ်ပေးလိုက်မယ်လုံးမဆိုလုံးမယ်ဆိုတာကြီးပဲအလီကြီးဆိုတာအုတ်ကြီးကစိတ်ဝင်စားပါဘာကဲပေးတိုင်းဒီဘက်လာတာနော်ဒီမှာကဲပရိသတ်ရောက်တရားဖြည်းယူမလားမယူလားယူမလားမယူဘူးလားပရိသတ်ရောက်တရားဖြည်းဘောဒီခဏဆောင်တော့သူတို့တိုင်မင်းနေလေယူသိမယူသိကောတော့ဆိုးပြီဟေးဘယ်လိုလဲမိအောင်လားလူထက်ယုံအောင်အောင်ပါ19တဝက်ပဲယူတယ်19 9000 9000 9000ရတယ်9000 4000 9000 19ဆိုတော့9000 9000ဟုတ်တယ်ဟုတ်တယ်9000 9000ရပြီနော်ခဏခဏခဏရပါခဏရပါခဏအပြည့်ယူမလား9000ပဲမို့လား9000 9000ပဲโอเคโอเคโอเคအဲဘောဇီရေ19နဲ့မော်လမြိုင်ဘက်ကနေ9000ရပြီနော်။အေးဒီတော့တော့နည်းနည်းကိုကြီးဒီလေးကောက်မှာပဲပြူလိုက်။ဟုတ်ကဲ့ရော။ကိုပြူဝါနေပြီ။အဲ့တော့ဝေးရတာလည်းမလုပ်စမ်းတော့ပါ။ဒါတော့ဘာမှမဟုတ်ဘူး။ဒေါ်လာ။ညီလေးတသားကြီးဘက်နေ19နဲ့အောက်ကြီး9000ရပြီနော်။အောက်ကြီး9000။ဒီအိမ်မှာကဲပွဲကတော့အလဲပန်းအော်မှာပဲကြီးတွေရတော့နော်။ဆွဲသွားခဲ့ပြီ။နောက်ထပ်9000ကျန်သေးတယ်ဗျာနော်19နဲ့။မော်လမြိုင်ထိုးထားခဲ့ပြီ။တာတာကြီးကဲကိုချွတ်မိသွားပြီကျန်ကြောင်းကန်ဆန်းလေဝေဘေဘမကဲမော်လမြိုင်ကတော့သူတို့ဘောစီ19ပေးပြီးယူလိုက်တာနဲ့တမတ်ကိုတော့ရယူသွားခဲ့ပြီဗျာနော်ဟုတ်ကဲ့โอเคโอเคကိုကြီးခုနကလည်းအဲ့လိုပဲကုန်းသွားတာပဲမဟုတ်သူရုပ်ရည်ခွာရောင်းလာတာရုပ်ခွာရောင်းလာတာပစံလာကဲတွဲ11မှာရန်ကိုညှိနေပြီဗျာနော်ထီကုံမီညီကုံမီကျွန်တော်နဲ့များများနဲ့လိုပဲထီကုံမီညီကုံမီကြာနော်မန္တလေးနဲ့ဆိုးမိုးနေတာကမများလည်းမပါလိုင်ကနဲ့ပြန်လာပြီတော်ဆိုးပြီသားလေးအေးဆေးဆော့ထားတယ်ဟုတ်ပါတယ်နော်သားသားကြီးတလုံးချပေးထားတယ်ကောင်းကောင်းမတင်ထားပြီကောင်းပါတယ်ကဲ11တွဲပါကပလူးနဲ့ဆက်ရင်ဟုတ်ကဲ့ပါနော်ဘန်လင်ကွီးမျိုးပေါက်ကြရတယ်မမှန်ပါနဲ့နော်ဘန်လင်ကွီးမျိုးသူရဲ့ခြေကြီးမလေးကရင်မလေးကိုပြပေးပါတယ်တော်စိုးနေပြီလို့ကိုအောင်ကျော်ဦးရေနော်ထိမ့်မနိုင်ဘူးကိုတို့ဟာလေနော်ဟောဒီရလားကိုကျော်ဝိုင်းကျော်ကျန်ချောင်းကောင်းကောင်းကောင်းပါနဲ့ရာသီးတွေကျန်ချောင်းကန်ခွဲပြီးကောင်းကောင်းကောင်းပါနဲ့ဆန္ဒရာရောက်ဆန္ဒကြာသေးကိုအော်တာကောက်ပြန်ယူလို့ရမလားဒီဘက်ကြည့်အေးလို့တော်စင်ဦးရေပုတ်ပေးမယ်နော်ဒီဘက်ကကြည့်မားချိုင်မှာမိုးတွေရွာနေပြီတဲ့ဟုတ်ကဲ့ဗျာနော်ဒါဆိုရင်တော့ကျွန်တော်တို့မားချိုင်မှာရွာတဲ့မိုးပဲဗောနော်စီပြီးတော့ညီမလေးမင်္ဂလာပါမြတ်မြတ်ဘက်က18ပေးမယ်ဟာမင်းကတော့ရောင်းနေလို့ခေါချိုးတော်မှာကျွန်တော်ကစဉ်းစားရအောင်ပါပါလို့လောက်ပါနဲ့တိုင်းတိုင်းဆိုမရဘူးတော့ကိုပကင်ကိုတားထင်သေးကြတော့လိုက်ကြည့်တဲ့လူတွေကများများနဲ့တဲ့လိုက်တဲ့ပွဲတိုင်းကိုခေါချိုးတို့ဆယ်ရှစ်တို့တားပေးကြတာကိုပကင်ကိုတားထင်သေးတယ်
ကောင်းကောင်းမာတင်လိုက်ပြီတန်သားကြီးနေလာပြီခွင်းငယ်မာတင်လာတဲ့ကြံချောင်းကောင်းပါလေဗျာဆန္ဒတော့ကျွန်တော်တို့ဟုတ်အလဲပန်းမှာအခုနဲ့အဲ့လိုပဲဟုတ်အလဲပန်းမှာရောက်တယ်အဲ့တော့ပြောအောင်လေကက်ကြီးပွဲမရှိပါဘူးနော်ပြီးသွားခဲ့ပါပြီပြောအောင်လေအဲ့တော့ရတယ်အမလေးရေပြကြပါလားတဲ့ KTV မှာမင်းသားရင်သူဘာမှမကြားတော့တဲ့အမေကိုလာဦးကစားတယ်နော်ကိုလာဦးတော်တော်စားတယ်နော်ကိုလာဦးကလည်းအမတ်ကကျွန်တော်တို့ဟုတ်အလဲပန်းမှာနော်ကျွန်တော်ညညသုံးတော့ယူမယ်တယ်မလောက်ပါနဲ့လို့တက်ကျော် SCG ရေနော်ဟိုချစ်ဖိုင်မှာရတော့မယ်တဲ့ဟုတ်ကဲ့ပါဗျအကောင်းဆုံးတော့စူးစမ်းနေကြမယ်ညညဘက်ကခေါက်ချိုးဆိုရင်ကိုပကင်းစောင့်ထိုးဖြစ်မိတယ်ဟုတ်တယ်လို့နော်ကရင်မတော့ပြအဲကရင်မပြမှတဲ့တသားကြီးတို့အမတ်တက်တာတဲ့ဟုတ်တယ်ဟုတ်တယ်ပြပေးမယ်နော်ကရင်မလေးတို့ပြပေးမှတသားကြီးတို့အမတ်တက်တာတဲ့ပြပေးပါမယ်ကိုပကင်ပြအောင်နဲ့စော်လေးတွေဟာတော့ဆိုးနေပြီချင်းမွဲကိုအာယုံမရောက်တော့ပါလားကိုတို့ကနော်အာကြီးနဲ့နော်ကိုနဲ့ရောင်းနေတော့မှာကျွန်တော်ရောင်းသားလေးမုံရွာသားလေးကိုကြော်တယ်မင်္ဂလာပါမားချိုင်မှာမိုးရွာနေပြီအကိုရေးတယ်ဟုတ်လားမုံရွာသားလေးကဲကျွန်တော်လည်းမုံဟာကိုရန်ကုန်ဟပီဘတ်ဒေးပါတဲ့နော်တချို့ပြမကိုရန်ကုန်ပရိသတ်လေးတွေကကိုရန်ကုန်ရဲ့ကိုရန်ကုန်ရဲ့ဒါကျွန်တော်တို့ဒီမှာသားလေးတို့ကနော်ကိုရန်ကုန်ဘောစီဘောစီသားလေးကိုဟပီဘတ်ဒေးပါတဲ့ပရိသတ်တွေနှုတ်ဆက်ပေးထားတယ်ဗျာနော်ကြာသေးလို့ချင်းနဲ့ကိုပကင်ရေးတဲ့ညီလေးအောင်မိုးတို့ဝင်းလွင်ဦးတို့ဒီမှာမှာကြည့်လိုက်အောင်နော်ဘယ်သူကိုလာအပေးလဲတဲ့ကယမလေးတွေကသသားကြီးတို့အသိကိုအားပေးတာပါနော်အင်းကကရင်မနဲ့အဲ့ကရင်မလေးကဘာကွာတာလဲသူလေးကချစ်ဖို့ပိုကောင်းနေတာဟာတော့ဆိုးတာဟာကိုမျိုးအားကြီးနေနော်ကဲကိုချွတ်မိသွားပြန်ပြီကဲကျန်တော့ကကြီးပိုက်တိုးသွားခဲ့တာဖြစ်တဲ့တော့အလဲပန်းဟုတ်ပါယုံကြုံနောက်မှာဖြစ်ပြနေကြတယ်ကြည့်ဦးနောက်မှာဖြစ်ပြနေကြတာကြည့်ဦးလို့နောက်မှာတော့နေရာဥသားကဘာတွေပြက်နေတယ်နော်သူတို့ကဘာကဘာပြက်ပြီမဟုတ်မှကျွန်တော်တို့ကရင်မလေးတွေတော့အသာနှက်နေပါတယ်နော်ကျွန်တော်တို့ໄຊທາဒီဘက်ကဒီဘက်ကနေရာကကဘာပြတ်ရင်ဟိုဘက်ကကင်မာလေးတွေအသာနဲ့နေပါတယ်เนาะကျွန်တော်တို့ဒီပြတ်ဘောမကောဘူးဘူးကဲကျွန်တော်ဒီမှာကျွန်တော်ရဲ့ချစ်စွာသော1.4k ကိုကျွန်တော်တို့ယူပဒါနာအဖြစ်ကျွန်တော်ဒီဘက်ကိုပြပေးမယ်เนาะကျွန်တော်အဲ့ဘက်ကိုကြည့်ပြီးရင်ကျွန်တော်ကိုလည်းကြည့်ပါတော့ကျွန်တော်ကိုလည်းယူပဒါနာကြည့်လို့ရပါတယ်အေးယေအာကြီးနဲ့အားလုံးပဲပိုင်ပိုင်ပါရှေ့မျက်နှာတော်ပြန်ကြည့်ကြမယ်ချင်းပွဲလေးကိုเนาะကဲအမတ်ကတော့အလဲပန်းဟုတ်ပါဟုတ်တယ်သူကလည်းနော်တသားကြီးတို့ပြိတ္တကြဟာကိုပကင်ရဲ့ချင်းတွေချင်းတွေကြိုက်မယ်လို့ဟုတ်တယ်လို့မမီတော့ကောင်းပါလေချာကြောင်းများများကိုလှုပ်ချင်တာတော့စိုးနေပြီလို့အဲ့လိုမှန်နေမှာမှန်ပါတယ်နော်အိမ်ကမုံမနဲ့အဲ့ကရမလေးတွေနဲ့လဲလဲလဲကျင်တာလေအလဲအာကြီးနဲ့လို့ခူကြမကိုတို့ကနော်ကရင်မာလေးအလှအောင်မြင်ပြီးအိမ်ကမရအိုးဓမ္မတို့နဲ့ခုတ်ချစိတ်တွေပေါ့နော်ဟုတ်လားအဲ့ဖိုးကြီးမင်္ဂလာပါအာကြီးကတော့ဟုတ်ကဲ့ပါမြမကိုပကင်အာဖိုင်နဲ့ဆိုတာတော့ဆိုးနေပြီတော့မြမကြီးနဲ့လှနေတာလေဟုတ်တယ်ကိုမင်းမင်းဆိုးရေကိုကြီးရေမင်္ဂလာပါနော်ကောင်းကောင်းမနေထားပြီဘရော့နေပေါ်မှာစုံထားနေတာတာကြီးကောင်းလို့နေဗျာနော်မော်လမြိုင်းနေတစ်ဆယ်ခုပေးမယ်တဲ့ဟုတ်ကဲ့ပါကိုချင်းမောင်ရခင်ပိုင်ရှင်ကြီးရေမင်္ဂလာပါနော်စောဘကျော်ညီလေးမင်္ဂလာပါလို့စောဘကျော်ရေညီလေးမှန်နေလဲကြောက်เสียကောင်းလိုက်တာနော်အလဲဟဟတဲ့ဟုတ်တယ်ဗျာနော်ကိုမင်းသူမှန်ရတာဟဟတဲ့ကြာကိုပကင်ကင်မရာမလှဲ့ပါနဲ့တဲ့နှလုံးရောကရှိလို့ပါအေးလို့ဟုတ်ပါပြီလို့ပကင်ကြီးတဲ့ကရင်မလေးကိုထိုင်းလို့မှုတ်ပြအာတော်ဆိုးလာပါလားဆရာရဲ့ကောင်းပါလေကြံကြောင်းစန္ဒရာကဲဒီပွဲကတော့ကျွန်တော်ထင်ကတော့တဲပွဲဖြစ်သွားနိုင်နေပြန်နော်ဒါကကျွန်တော်တို့ဆက်ပွဲကစားတာဖြစ်တယ်တို့ကတပွဲတပွဲတာတည်ရကြမယ်ဆိုရင်တော့ပရိသတ်အရောက်တရားအဖြစ်ဒီပွဲရဲ့တဲပွဲကိုပရိသတ်တွေစိတ်ဝင်စားလားဆိုတာခေါမမှာဝင်ရေးပြီးခဲ့ကြပါအောင်ဗျာနော်ဟုတ်လဲဘမ်းမှာသွေးငယ်ချုပ်ထိုးတာပြီတန်သားကြီးတလုံးထုတ်ထားနေတန်သားကြီး1 league ကလုံးဝမပြတ်ယူနော်ဒီလောက်ကောင်းလို့ဒီလောက်ကောင်းတဲ့ချုပ်ကိုတော့ပစမောထုတ်တာတချက်မှမရင်းရတယ်ဒီလားတသားကြီးခေါင်းထုတ်တသားကြီးဒါပစမောထုတ်တဲ့ဤပညာတော့ဒါကိုပကင်မဲအနီးကသင်ပေးထားတာပါနော်နှစ်ပွဲရှိသွားပြီတပွဲမှတစ်လုံးမှမမာနေဘူးပစမောထုတ်တဲ့နေမှာနော်အနေကြမှာမိပြလို့နာမည်ပေးပါတော့ဆိုးဘယ်ကြီးအားပေးလျက်ပါတဲ့ဟုတ်ကဲ့ပါဦးလေးကြီးမင်္ဂလာပါနော်ကားလေးတဲ့ဖြန်ချုပ်ထိုးกว่าတဲ့
โอเคป่ะกูยี่ပြောไล่ပါมั้ยเนาะตะตาอีโอเปลี่ยนชุบทุบค้านนี่บ่าเด้กูมินทาอีกองๆโพชิมายาหลอกมั้ยทีเนี่ยโอเคป่ะกูยี่เนาะวินยีนรู้ยาบ่าเด้ลูจีมินรู้จี้จินในปวยนี่ดิผิดตาไม่ผิดตาတော့ตรุดากระดานมาลีนี่ตรุไตมินญีနိုင်ญามาบ่าเปียเนาะโอเคเจ้าเล่มมาบ่าโอ้ซูมาจิมาเยปุกูมิวอ่ะแล้วมาปอกแกอ่ะตะตะไปไล่ยีဒီမှာမိုးရွာနေတယ်ဒါဟုတ်ကဲ့ကိုစီမင်းတို့ရေလို့မလာရင်ရှုံးမှာနော်အကိုဆေးရပဲချိန်လာယူရမှာလဲညီလေးလို့ဒီနေ့ကိုမအားသေးပါဘူးနော်အလင်ကိုကြွမနေလာပြီမိသွားပြီကောင်းကောင်းကောင်းနေပြတသားကြီးကောင်းနေတိုက်ထားတယ်ချက်သေးတယ်ကောင်းပါတယ်တွေးဟုတ်ပါကောင်းလို့မလားကွာကောင်းကောင်းကြိုးစားမှုကြီးမတူပါကြီးလားလို့တကယ်ကြောက်စရာကောင်းပါတယ်ကျန်ချောကစပြီးမလို့ဘယ်လိုလဲဘာလို့လဲတကယ်ရောက်တယ်မဟုတ်ဘူးပေါ့စီအောင်ရှိဘူးဟုတ်ကဲ့ပါနော်ရောက်တယ်ရှိတယ်ရောက်ခဲ့တယ်လို့လေပထမမွေးလေတသားကြီးတို့နိုင်ထားတယ်ဗျာ2 point 2ဟုတ်ပါနော်ကျွန်တော်တို့အမှတ်ကတော့2ဟုတ်ပါကဲတသားကြီးကတော့2ဟုတ်မှာအထူးထုတ်တဲ့စာပစ်တွေနဲ့ထိုးနေပြီဗျာနော်ကျန်ချောကဟုတ်တယ်ဗျာကိုဟဟရေနော်တောင်းစစ်တော့ချင်းမွေမန့်တွေမဖတ်ပဲဖတ်ပါဗျာတချို့မန့်တွေကြမဖတ်ပါစေချင်ဘူးလေဟုတ်ကဲ့ပါချစ်သမီးလေးရေနော်မတင်ထားပြီကဲဘလို့မိသွားတယ်ကိုကျွတ်ပြန်ရသေးတယ်မတင်ထားပြီကြံချောင်းကောင်းကောင်းမိသွားပြီမတင်ထားတယ်ကဲဘလို့လေးပေါ်မှာစုံခဲ့တယ်စန္ဒရာဟောလေးပေါ်မှာစုံခဲ့တယ်နော်စန္ဒရာဒီလေဒဝေသားလေးမင်္ဂလာပါဗျဖြိုးအောင်ရေအလုံးမပင်မန်းနေဗျာအဲ့ဒီကေမလေးပဲရှိလာပဲရှိအဲ့ကေမလေးမှာပဲရှိလာတဲ့ပေးအောင်ဟုတ်ကဲ့ပါညီလေးပဲရှိတော့ပါတယ်နော်တော်ကီကောင်းတဲ့ကိုကြီးအားပေးနေပါတယ်တဲ့အမေရွာကိုလွမ်းနေဟုတ်ကဲ့ပါကိုပကင်ဘာကြာမဟုတ်ကောင်းတဲ့တော်စုံးနေကိုကြီးတို့အဖွဲအတန်မကြားပါလားကိုကြီးတို့ဖွဲဟုတ်တယ်ဗျဘိုးကြီးတို့ဖွဲအတန်မကြားအောင်နော်မင်းသားကြီးပွဲမရှိဘူးလားမရှိသေးပါဘူးဗျာနော်နေရပြောပေးပါအုံးရိုက်ပစ္စည်းရဲ့နောက်ကကိုလုံကွင်းပါနော်စောပါကြော်ညီလေးမင်္ဂလာပါမြတ်မြတ်ကိုပကင်အဖိုင်းနဲ့စော်တာစော်လေးပဲတဲ့အတော်ဆိုးနေပြီကောင်းကောင်းရက်ဆက်တယ်တဲ့မိထားတဲ့အလုံးကိုတဲ့နိမ့်နိမ့်လေးပဲတဲ့ထည့်ပေးထားတယ်အကောင်းဆုံးကြိုးစားထားပါလေကိုဟာဟာရင်နော်ချင်းမွဲအကြောင်းပြောပါတဲ့ဝါသနာပါပဲတဲ့လိုက်ပြောမိပါနဲ့တဲ့ဟုတ်ကဲ့ပါကောင်းပါနဲ့သာသာကြီးတွဲဟုတ်ပါတဲကြီးလေးတီးလို့ရမလားတဲ့ဒီပွဲကကျွန်တော်တို့ဆက်ပွဲပါနော်ဆက်ပွဲကတော့55ပါနော်ခုချစ်အနိုင်ညင်းနေတယ်တဲ့ဟုတ်ကဲ့ပါဗျာနော်အဲ့ဒါပြောချင်တာတဲ့ချင်းပွဲအကြောင်းပဲပြောပါတယ်ဟုတ်တယ်လို့မနေထားပြီကောင်းပါတယ်ကောင်းကောင်းပြီးသွားပြီကဲဘလို့ပြန်ပြီးလာတယ်ကောင်းကောင်းကဲအာဘေးချက်ကတော့အော်ချက်တွေကတော့ရောထွက်နေတယ်ရောဝါတွေတော့ကျွေသွားနိုင်တယ်ဗျာနော်ဒီမှာကြည့်ဗျာနော်ကရင်မာလေးတွေရဲ့အပေးချမ်းချက်အော်ချက်ကတော့ရော်ရွက်တွေတော့ကျွေသွားနိုင်တယ်နော်ကျွန်တော်တို့ Let's go ဒီမှာ Let's go Let's go ကြည့်လိုက်ပါနော်ယူပဌာနတွေပြပေးထားပါတယ်ချစ်လို့ပဲရမယ်ကျွန်တော်တို့ကျင်နာလို့ပဲရမယ်ပိုင်ဆိုင်ဝင်မရပါဘူးနော်အလဲအားလုံးကိုကျေးဇူးတင်ပါတယ်ဟောကွာကောင်းလို့ပါတယ်ကွာဘလော့တွေနဲ့ဆယ်ချင်းတွေကန့်ချင်းတွေရဲရဲဆက်ဆက်ပဲဒီလိုပွဲမျိုးတွေကိုကြည့်ချင်နေခဲ့တာကျွန်တော်တယောက်သေးပဲလားဗျာနော် 1.5k မင်္ဂလာပါအေးအဲ့ဒါလေးပါဒီပွဲမျိုးတွေကိုကြည့်ရတာကတကယ်အနှစ်တွေကြီးပဲဗျာနော်ကျွန်တော်တို့ကျူးစင်းပါကျူးစင်းပါကျူးစင်းပါအဲ့လုံးလားတကယ်ပြန်တင်လိုက်လို့တကယ်ကျူးစင်းပြန်လို့ကျူးစင်ကျူးစင်းချင်းအာကောင်းပါလေဟုတ်တူပါဗာလေးလေကွာကိုညာနေကြတယ်ကိုညာနေဆန်းအောင်လေဘယ်ဝင်ကျိုးစင်းပြီအားလေးရောင်တော့ပါအားလေးခုကြည့်တော့ငါလုံးရက်ဆက်နေရနှလုံးအကူမမမြန်မကြီးနဲ့ဟာတယ်ဟုတ်တယ်လို့မှန်လို့ရတယ်ဟုတ်တော်စိုးနေတယ်နေမေးပါရောင်းတယ်ဆိုတော့ကီကောင်းလို့တဲ့ဘော်ဒီတောင်းလာလားဗျာလည်းမဟုတ်ရပါဘူးတော့ကင်မလေးနဲ့ဘန်လင်ကွင်းမှာဘန်လင်ကွင်းမျိုးခင်းပါတဲ့တဲပေးပါတဲ့အတော်ဆိုးနေချစ်လို့ရရမယ်ပိုင်ဆိုင်ကွင်းမရပါဘူးเนาะအဲလေ
အပင်မြက်တော်ဝင်စင်ကနိုင်ရင်ပြင်းနေပဲထိုက်တန်ပါတယ်နော်ညီလေးတို့ကလိုင်းမော်ဆိုတော့မထိုက်တန်သေးဘူးသိလားစတာလို့စတာတော့လိုင်းမော်ညီကိုတွေတယောက်ချင်းကြိုက်လဲကျေးဇူးတင်ပါတယ်နော်မြောက်မှန်ကြီးနဲ့တယ်ဟုတ်တယ်လို့ဘလို့မြောက်မှန်တော့မျက်မှန်လောက်ပါအာကြီးနဲ့ကြည့်ကောင်းတယ်တကယ်ပါပဲကျွန်တော်လည်းကြိုက်တယ်ဒီပွဲကိုနော်ဒီပွဲကိုတော့တဲပွဲဖြစ်ပါသေးလို့ကျွန်တော်ဆုတောင်းနေပါတယ်မင်္ဂလာပါလေဟုတ်ကဲ့ရဲမင်းသူမင်္ဂလာပါနော်ကောင်းကောင်းမတင်ထားတဲ့တာတာကြီးကောင်းလို့နဲ့ဗျာရက်ဆက်တဲ့ဖြက်ကလေးနော်အတာလောက်ပါတယ်ဟုတ်တယ်နော်ကျွန်တော်တို့ဒါယူရေးလောက်ပါပါအေးတိုင်ရောပါကိုဘိုးကြီးကတော့ဟိုဘက်ပါမယ်နော်ကျွန်တော်တို့ကကျွန်တော်တို့ထိုင်နေရတော့ကျွန်တော်တို့အမေချမ်းထိုင်နေနီးနဲ့ထိုင်နေပါနော်ကိုဘိုးကြီးအမေချမ်းလားတဲ့ထိုင်နေတဲ့ပုံစံကမနှဲလေးပါတဲ့ကိုဘိုးကြီးတော့အဲ့ဘက်မှာငြိမ်နေလေဗျာနော်ငြိမ်ဆိုပွဲရတယ်တကယ်ကြည့်လို့ကောင်းတယ်ဗျာနော်။နောက်ကရက်နေတဲ့ကိုလက်ကိုဟုတ်ကဲ့ပါနော်။စေးရသေးလားစေးမရတော့ပါဘူးနော်။စေးပါစေးပါ။အပြစ်တွေကုန်လုံးစေးကြ။ညီမလေးတို့ကချင်းမွေးကြိုက်တော့တယ်ကိုကြီးနဲ့ဝါသနာတူနေပြီနော်။ညီလေးရဲ့အညာလေးရဲ့တော်စိုးနေကွီးမျိုး။ဂျိုစိုးရဲ့အမောင်းကိုဖုံးဆက်ကွာ။ကွီးမျိုးရဲ့မန့်နေကိုမှစခွင်ရှော့ရိုက်ပို့ပေးလိုက်မယ်။တော့ပါနဲ့ပြောစရာ။ကိုပကင်ရှာကြီးတက်တက်ดาก็ได้จ้องเสียไอ้เลมันนอกบาเน่ลูกอ้ายีเนี่ยกูไปควยซี้บုံมาลูกเด้หุเด้ลูกควยซี้บုံมาควยซี้บုံมาเนาะโอเคอ่ะด้วยกองๆมาลาตะนี่บาเลยตลอดจี้กองนี่บีเด้อนองก็กินมาเลยกูอ่าเมเม่เนี่ยตางไงนี่อ้ายีเนี่ยกว่าเนาะดูซิมาดูซิมาปันชินยี้ชื่อตันเนี่ยเนาะอ้ายีเนี่ยแย่เย็นญีเล่มีมิงลามากูโกยี้ฉิดเด้ลูกเด้หุเก๋บาเนาะตาตายี้อาเป้นี่บาเด้หุเก๋บาลูกกูจั่วมาเนนาบีจั่นจองกั่นควยเด้အောင်ပါလေအလုံးမမရေပြောပါမရေလာမတော်မသားကြီးရယ်ဗျာအေးကောင်းပါဘူးကောင်းပါဘူးလာမလာဟိုချီရေကိုအောင်ကျော်ဦးကပြောတယ်အလဲတကြောပဲပိတ်ကပါတဲ့ကြပြောပေးလိုက်ပြီမမရေနော်မမရဲ့တပည့်ကျော်တော့ပြုံးစီနေကြည်နေမြုံမိတဲ့ငါလို့ပဲနော်ဟာနည်းနည်းကျွေးစီရစီရနေပါဘူးသူစင်မဲ့ဟုတ်ပါပါမမီတော့ခံရလေရပါပါတော့ကဲအမတ်ကတော့ဟုတ်တူပါအဆရာကောင်းကောင်းနိုင်ပြီတဲ့အေးလို့သားလေးရေးလို့မုတ်ဆရာကြီးမင်္ဂလာပါနော်အမတ်ကဟုတ်တူပါဗျာကိုကျော်သက်ရေနော်အားပေးနေပါလေတသားကြီးတဲ့ဩတသားကြီးမိမလားတဲ့ဟုတ်တယ်ဗျာနော်တသားကြီးရဲ့မိမပါနောက်ကအဖြူအောင်လေးရတာနော်ကိုကြွတို့ဒီပွဲပြန်နိုင်လိုက်တဲ့နောက်ပွဲထက်တင်းပါတယ်မိုက်ပြီတဲ့ဟုတ်ကဲ့ဗျာနော်ပိုက်တူဝေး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 ဟာတော်တော်ဆုတောင်းတာပဲဟာကဲထွင်းငယ်စာပစ်ပါဟုတ်တူပါဟဲ့လားကလေးစာပစ်မှာမတင်ထားပြီဘရော့လေးပေါ်မှာစုံနေတာတာကြီးကောင်းလိုက်တဲ့တော့တက်ချင်းဗျာကျွန်တော်ချက်ထဲကိုပဲစိုက်ကနေစိုက်ကနေနီးချထားတာဗျာဒီစီမှာဝါးလောလောကိုရတော့တကယ်ကိုရင်ခုံတရားတင်ပေါ်လာချိန်ပါပဲဗျာနော်ဒုစီမဒုစီမကောင်းကောင်းနိုင်ပါစေတဲ့စိတ်ကောင်းရှိတဲ့ညီလေးတဲ့ဟုတ်ကဲ့ပါစာလေးဖတ်ပေးပါတဲ့ဖိုးခွားလေးတဲ့ဟုတ်ကဲ့ပါနော်ဖိုးခွားလေးကိုဖတ်ပေးပါမယ်တဲ့ကဲတသားကြီးစာပေကတော့ဝေးသွားတာဖြစ်တဲ့အတွက်ဟုတ်တွဲပါအကျိုးစီမိုးတဲ့ဆူတောင်းွေတဲ့ကျန်းနေတာပါလားတဲ့ကိုအောင်မိုးမဟုတ်ဘူးညီလေးရေအဲ့ဒါဂျိုးစိုးပါနော်ညီလေးရေဂျိုးစိုးပါစောနာဆူတောင်းတာစာလေးဖတ်ပေးပါပိုခွာလေးဖတ်ပေးပါရနော်ချစ်ဆုံးလေးလှုပ်ထားတဲ့နဲ့ဟုတ်ကဲ့ပါလို့ကိုကြီးမလာမနိုင်မယ်တဲ့ဟုတ်ကဲ့ဗျာကိုပကင်ရှယ်ရှာကြီးတက်တက်တင်တာကတဲ့ကြောက်စီဟာကြီးမနောက်ပါနဲ့လို့ဒီပွဲကလက်အောင်ဆင်းတင်နေပြီတဲ့ဟုတ်ကဲ့ပါနော်ကလေးလေးပွဲရှိလားကိုပကင်းနဲ့ကလေးလေးပွဲမရှိပါဘူးဟုတ်တွဲမှာတယ်အထုပ်ဆွဲတာမူမှာမို့လို့ကရင်မာလေးလိုက်မှလာတယ်အတော်ဆိုးနေပြီလို့ကောင်းလို့မာတယ်တာတာကြီးရေနော်ကျွန်တော်တို့သားသားရဲ့တက်ချင်းကတော့တကယ်ကိုအင်မတန်မှကောင်းမွန်ခဲ့တာကိုတွေ့ရတယ်ဗျာနော်ဟာပြီဘူးဒီဂျူးစင်းပြီဟာပြီဘာတွေပဲဂျူးစင်းပြီဟာပြီဘာတွေဂျူးစင်းပြီလေဒီမှာဒီနေ့ကတော့ကိုတက်နေပါနော်ကိုတက်နေဒီနေ့ကဒီနေ့ကကိုတက်နေတယ်ဗျာကိုတက်ကတော့ပြောနေသားသားကြီးဘက်ကလည်းစောနာကလည်းကျွန်တော်အလီကြီးနဲ့လီဆွဲစားပါတယ်နော်ဂျူးမစင်းတို့18ပါကဲဂျူးမစင်းတို့18ပါတဲ့အောင်မိုးကတော့နော်
ကဲအောင်မိုးတို့နေဖြစ်မလားဂျိုဆိုးတို့ကိုတက်တို့နေဖြစ်မလားဆိုတော့စောင့်ကြည့်ရမယ်ဗျာနော်ဂျိုဆိုးပါနေလဲကြောက်နေရဩဂျိုဆိုးပါပါရင်ကြောက်ရတယ်လေဂျိုဆိုးဟိုထည့်ပဲပြောပါနေတယ်နော်ကိုပကင်မျက်မှန်နဲ့မင်းသွေးနဲ့တူတယ်ဟာဘလို့ပြောမင်းသွေးနဲ့တူနေတိုးလောက်လောက်ပလားလို့အာကြီးနေနော်မင်းသွေးနဲ့မှပေးတူရတယ်လို့ညီလေးဘယ်လေးမင်္ဂလာပါဘယ်ကြီးရဲ့မင်္ဂလာပါနော်မောင်မောင်အေးဟန်မင်္ဂလာပါကိုချစ်ကဂျိုင်းမွေးနှုတ်နေတယ်တော်စွန်းနေပရိသတ်တွေလည်းအဲ့ဒါပဲလိုက်ကြည့်တယ်နော်ကိုကျွတ်မိသွားပြီမာတင်ထားတယ်ကြံချောင်းကန်ခွဲတယ်ကောင်းလုံးနေကွာကန်ချက်တွေကဘာလို့ဆက်သုံးစနစ်နဲ့တဲ့အပြတ်ဆုံးဆက်ချစ်မယ်တဲ့ဟုတ်ကဲ့ပါချစ်ပါနော်ချစ်လို့ရပါတယ်ပိုင်ဆိုင်ခွင့်မရပါဘူးနော်ဒီဘူးဒီဖွဲ့စည်းပုံကိုပြင်ရမယ်တဲ့ဟုတ်တယ်ဗျာနော်ဖွဲ့စည်းပုံကတော့ဟိုဘက်ရောက်သွားပြီဗျဂျူးစင်းကွာတဲ့ဟုတ်ကဲ့ပါနော်ကောင်းလိုက်တာတသားကြီးရေဟုတ်တယ်ဗျာအာထိတ်ကဖိစီဖြစ်ဖြစ်ဒီဒီနဲ့ဖြစ်ဖြစ်တယောက်ကြီးစိန်ခေါ်ထားပါတယ်ဟုတ်ကဲ့ပါနော်ကဲတသားကြီးတချင်းပိုက်တိုးသွားတာဖြစ်တဲ့အတွက် point ဆိုတဲ့မှာကိုရောက်ရှိသွားခဲ့ပြီဗျာ point တွေ့ပါဒီနေရှိတော့တင်လို့မရဘူးတင်ရတယ်ပါလေကြောက်လေကောင်းကောင်းကိုဖြုတ်ချင်းထိုးခိုင်းရပါတယ်ဟုတ်ကဲ့ပါကောင်းလားဘယ်လိုပိုက်ဖို့ကတည်းကကြီးပါပြီအမြဲတမ်းကိုပကင်ဖန်ပါနဲ့ဟုတ်ကဲ့ပါစစ်သားမင်္ဂလာပါနော်မင်္ဂလာပါညီတယ်ဟုတ်ကဲ့မင်္ဂလာပါဗျတတကြီးပွဲတွေကြည်ကောင်းနေဟုတ်တယ်ဗျာကွာတယ်တဲ့ဟုတ်ကဲ့ပါနော်မင်းတို့ကွာကြပြီးမယ်လို့ပြင်းလာဟုတ်ပါနော်ကျော်ရည်ဘရောကိုကျော်လေးနဲ့ကာပါတဲ့ဘရောကိုကျော်လေးနဲ့ကာပါဟုတ်ကဲ့ပါနော်ခေါင်းခေါင်းချင်းထောင်တာကလည်းနည်းနည်းကွာတယ်တဲ့ဟုတ်ပါလေနော်လေရှိတယ်လေကိုဘမကလည်းလေလဲပါနေတယ်ပြီးရင်ဘရောကလည်းရှိတယ်ဗျာตาตาอีตะลงท่องได้กองกองมาหนีไปได้ตาตาจีเกจจาบาเด้ตวยป่วยมาโคจิโคจิตวยป่วยมาเผียเนาะจินเราอ่ําก็တော့กูบะเกญญ่ํามันญีเนี่ยဟုတ်တယ်လို့ကျွန်တော်လည်းญ่ํามันကိုမချုပ်ကိုမချွတ်တော့တာနော်ဒီญ่ํามันလေးเนี่ยไล่တယ်လို့ပြောနေကြတော့เนาะအကြလေဝင်လေးဆိုရမယ်မင်းတို့ဟုတ်ကဲ့ပါကိုဟာဟာကြီးဖိုးချစ်ထွက်နေလိုက်ပါဖိုးချစ်ကဘရော့နိုင်ဖို့ချောင်းနေတာဗျာနော်ချင်းတင်ကွာလုံးတယ်ဟုတ်ကဲ့ဗျာနော်ကောင်းကောင်းအရေးကြီးရင်လင်းမလို့တော့ဟိုဘက်မှာဘလော့လည်းရှိတယ်ဗျာဒီမှာအပြင်မှာကျွန်တော်တို့မုတ်တုံကြာသည်လေလေးလည်းတဖြူးဖြူးနဲ့ဆိုတော့ချင်းတင်ရတာလည်းနည်းနည်းလေးလူးတယ်ဗျာနော်လေလေးတဖြူးဖြူးနဲ့ကျွန်တော်ချင်းတင်ရတာလူးတဲ့အတွက်ဒါကောင်းကောင်းတော့ကလည်းကျွန်တော်တို့ဒါတိတိချာချာမှချင်းလုံးကိုမတင်ပေးရတာဗျာအခုဆိုရင်ကျွန်တော်တို့လေလေးတဖြူဖြူနဲ့မှာမှာမိုးပွဲလေးခက်သေးသေးလေးပါပါလာခဲ့တဲ့တို့ကျွန်တော်တို့ပွဲရတော့ဘလို့ဆုံးသတ်မယ်ဆိုတာကြည့်ရအောင်မယ်ဗျာရှားသေးတယ်တာတာကြီးတလုံးထုတ်ထားတယ်ကဲပူချင်းငင်းနေကြတာဖြစ်တဲ့တို့ပွိုင်တွဲပါကဲကျော်လို့နော်ကောင်းကောင်းတော့ညောင်းလေးဒုံးကြိုက်တာတာကြီးနောက်ထဲမှာကြံနေခဲ့တာဖြစ်တဲ့အတွက်ကျွန်တော်တို့ဒါကိုချစ်ကိုတင်လိုက်တာဗျာနော်နားမှာဒီနေရာမှာနားလည်းမှုတွေလွဲသွားခဲ့တာပဲဖြစ်ပါတော့ကဲမုတ်တုံလေးတဖြူးဖြူးနေပဲအလေအလုံးလိုက်ရအောင်အလုံးလေးလေးအလုံးထွက်လာမုတ်တုံလေးတဖြူးဖြူးနေပဲဒီမှာကိုကိုပြူးနေတူအရန်ချောင်းတဲ့ညီမလေးတွေနဲ့မိတ်ဆက်ပေးလိုက်ပါတယ်အလဲအာချက်နေတာရှက်နေတာဟိုမှာရွှတ်နေတာပါလို့နော်အားလုံးပဲကျွန်တော်တို့ကိုင်းဘက်ကိုပြန်လှည့်ကြည့်ကြအောင် point တွဲပါတသားကြီးမိမကတော့မိုးရွာခိုင်းနေပြီဗျနော်တသားကြီးမိမကတော့မိုးတွေရွာခွဲလိုက်กว่าလေဒီလိမ့်မိုးကြီးကဲကျွန်တော်တို့တသားကြီးမိမရဲ့စူတောင်းနေပြည့်မလားဆိုတော့စောင့်ကြည့်ရမယ်ဗျနော်ဒါမုတ်တုံလေးနဲ့ဒူးမိုးပွဲလေးတွေတပွဲပွဲနဲ့ကြလာခဲ့ပြီဗျနော်အမကတော့ point တွဲပါ။ဟုတ်ပြီကဲ။ဒီနေ့ချက်ပါ။တင်းမွဲဖြစ်ပြီတဲ့။တင်းမွဲပါဗျာဒီပွဲကနော်။စောနာတသားကြီးတို့ကျွန်တော်တို့။ရာရာဒီဦးချစ်ပါကြည့်နေတာလေ။စုံမကြောက်သွားတာဗျာ။နားလည်းမူလေးလွဲသွားတာအဲ့လုံကနော်။နေတိုင်းနေ။ကိုပကင်ခန့်ကြောကြီးနော်တဲ့။ညီမလေးရဲ့အလှပုံပြီးကြပြဆန်ပါနေညီမလေး။အလဲ။စင်ပြူရောညီမလေးလေ။ညီမလေးရဲ့အလှတရားတွေတော့ကဘာတလောမှာတော့ရှင်ပြိုင်ဖို့လူမရှိတော့ပါဘူးနော်။တော့ရှိသေးတယ်ကျွန်တော်တော့ကောင်းပြန်ဖို့။အားကြီးနေပါ။ဘူးရပါလေကွာငါတို့သမီးတို့ဘာလုံးနေတာလို့။မချက်ပါနဲ့မမရဲတဲ့။ဟုတ်ကဲ့ပါလို့
ကဲအစဉ်ပြုတော့ညီမလေးအလှတရားတော့ကဘာတလောင်းမှာကျွန်တော်တို့ပြိုင်သူမဲ့ပါနော်ကျွန်တော်တို့ကိုမင်းပြုံးရင်မင်္ဂလာပါမာချိုင်မှာမိုးရွာနေပြီတဲ့ဟုတ်ကဲ့ပါအုံးရိုင်မှာတော့နည်းနည်းလောလောဆယ်ဘုံကင်ထားတဲ့အတွက်အုံးနှဲမှာဘုံကျဲမှာပဲမိုးရွာမယ်ဗျာအကင်ကြီးကဆောက်ရံဗာလဲမြူးနေတာတဲ့ဟုတ်တယ်ဗျာကျွန်တော်ဒီလိုပွဲကောင်းနေလွှင့်ရရင်တကယ်တက်ကြွနေတာဒီတော့တက်ကြွတဲ့ကြက်ဖလိုပါပဲခွေးငယ်ချုပ်ထိုးထားပြီးမနေထားနဲ့ကောင်းကောင်းပါသွားခဲ့ပြီဗျာကိုကြွမနေထားပြီးကြံချောင်းကန်ခွဲတယ်မမုံရဖဲအဆုံးသက်သွားခဲ့ပြီဗျာနော်ကျွန်တော်တို့ဒီကနေ့ရဲ့ဆက်ပွဲကောင်းကတော့သူတပွဲကိုတပွဲနဲ့အနိုင်ချဲသွားခဲ့တာဖြစ်တဲ့အတွက်နောက်နေ့မှာတော့ကျွန်တော်တို့ဒီပွဲတွေကတဲပွဲကောင်းတွေဖြစ်သွားနိုင်ပါတယ်တဲပွဲကောင်းတွေဖြစ်သွားခဲ့ရင်ဒီမလေးတွေရောလာအားပေးဦးမလားလာပေးမယ်တဲ့နော်ကရင်မလေးတွေလည်းလာအားပေးမယ်တဲ့နော်ကဲဘိုင်ပါတဲ့ညီမလေးရာနော်ကျွန်တော်တို့ပရိသတ်ကြီးကိုကရင်မလေးတော့လက်ခပြီးတက်တာပြသွားတဲ့တော့ဘုကင်ညီပြောမယ်ညီပြောမယ်ဘာနဲ့ဆိုပြီးโอเคโอเคโอเคအခုလိုက်ကြည်နေတဲ့သူတွေအကုန်လုံးနဲ့ချောကြတယ်နော်လေဟုတ်တယ်ညီမလေးလက်တိုင်ကလက်တိုင်ကိုကားပဲပါဘူးโอเคโอเคအားလုံးပဲမိုးရေလေးတွေကြာလာခဲ့ပြီဖြစ်တဲ့တော့ကျွန်တော်တို့ရဲ့ဒီနေ့ကျွန်တော်ရဲ့ live stream တင်ဆက်မှုကတော့ဒီလောက်ပဲနဲ့ဆုံးသတ်ပေးမယ်ဗျာเนาะဝင်ရောက်ကြည့်ထွက်တဲ့အောင်ချင်းတိုင်းကိုအထူးပဲကျေးဇူးတင်တဲ့ lab ချစ်လဲချစ်ပါတယ်ရောက်ချင်းတိုင်းလည်းကာသုဒ္ဒစိတ်ဓာတ်ဒုက္ခနဲ့ဖြာသောဒုက္ခနဲ့ပြည့်စုံကြွယ်ဝပြီးတော့ပေးကန်းစွန်ကျဲနိုင်တဲ့ lab တစုံသားဖြစ်ကြပါသလိုဒီနေ့အားဒီစုမုံကောင်တောင်းပေးရင်လည်းကျွန်တော်တို့ရဲ့ live ကတော့ဒီနေ့အတွက်နောက်ဆုံး live ပဲဖြစ်ပါတယ်ဝေယောကြည့်ထူတဲ့တယောက်ချင်းနဲ့ကာသုဒ္ဒစိတ်ဓာတ်ဒုက္ခနှစ်ဖြာသောဒုက္ခနဲ့ပြည့်စုံကြွယ်ဝပါစေအားလုံးပဲဘိုင်ဘိုင်ပါပဲဗျာဘိုင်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 ဒီနိုင်ငံကနေထွက်သွားတော့မယ်ဆိုအပြည့်ပြည့်ဆိုင်ရာလေးစိတ်ကြီးတဲ့ငိုလို့ဟုတ်ကဲ့ကျေးဇူးတွေဒီအကောက်ကိုဖမ်းပေးပါနော်ဘလို့ဒီအကောက်ကိုဖမ်းပေးတော့ဒါတော့ဒီမှာဝနာတော့ကိုပိုကြီးတို့ပါကျွန်တော်တော့ဒီမှာကိုဘိုးကြီးမဆဲကြပါနဲ့လို့အခုကတော့ကျွန်တော်ပြောလို့သိတာကိုဘိုးကြီးဆဲမယ်ဆိုဟိုဆဲမယ်ဆိုရင်မဆဲကြပါဘူးဆဲကြပါလားဆဲလို့ရတယ်ပြီးရင်ဒီချင်းကွင်းတွေမှာကျွန်တော်ရှိတယ်ကျွန်တော်လာဆဲပါဟုတ်ကျွန်တော်အမေတွေတွေ့မှာဆိုတော့ကောမန့်တွေရတယ်ကျွန်တော်ကဆဲတာပြန်တော့တော့ဆဲကြတော့ဘာလို့ရတယ်ဆဲလို့ရတယ်ကျွန်တော်လည်းမပြောဘူးကျွန်တော်ကြားလိုက်လာဆဲနော်ကျွန်တော်ဒီမှာဝနစီပြိုးကမိုင်းမင်္ဂလာပါဝနပါအပြီးပြီးဆိုင်ရာလေးစိတ်ကြီးတဲ့ငိုလို့ဒီပွဲကတော့ကျွန်တော်တို့ဝနာကဒီပွဲကတော့တသားကြီးပဲယူထားပါလေ။ယူတာခုနပွဲယူတာ။အေးယူတယ်ကိုဒီမှာယူ။တောင်းကယူတာမှာ။တောင်းကယူတာ။ဘာနဲ့လဲမလို့ကျွန်တော်ဒီမှာမရှိဘူးလေ။မရှိတော့ဘာညာခွဲ။โอเคဒါကိုပူကြီးပါကျွန်တော်တို့ဒါဒါရုပ်ချွချွန်းနဲ့ဒါเนาะကျွန်တော်ရုပ်ဆိုးပင်မဲ့အထုပ်ပိုးတွေနဲ့လာတောင်းတဲ့မင်းကလေးဘယ်နှယောက်အကျွေးတွေပါလို့အေးအားလုံးချစ်ပါတယ်ဘိုင်ဘိုင်။ကိုပကင်းကျွန်တော်တောင်းရတာ။မင်းကဘယ်နှခါပေးရမှာ3လီကို5ခါလောက်ဖြစ်တယ်။ဒီဟောတာပေါ့။ကိုပကင်းဒီပွဲလိုက်မလို့ပါပွဲလေးကလေးလေးနဲ့ကလေးနဲ့ပွဲဟေးလွှင့်မယ်လေလွှင့်မယ်လေအဲ့ဒါဆိုချစ်တော်လို့ပြောပြပါနော်ဒီဘူးစားဘူးစားစဲခံကြည့်လို့နော်ကဲကျွန်တော်တို့ဥမာ15နှစ်သားလေးရဲ့ပွဲရှိတယ်ကျွန်တော်လွှင့်ပေးမယ်နော်အားလုံးပဲဖိုင်ပိုင်ပါဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ဗျကဲမိုးကလည်းမရွာသေးဘူးဆိုတော့ကျွန်တော်ရဲ့စက်ပွဲကောင်းလေးနဲ့ထပ်မံပြီးတော့မိတ်ဆက်ပေးတာကတော့15နှစ်သားလေးရဲ့ပွဲပဲဖြစ်ပါတယ်အားလုံးပဲဖိုင်ပိုင်ပါ